Hello အားလုံးပဲမင်္ဂလာပါရှင် MITDC ကွန်မန်နယ်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမို့ဖြစ်ပါတယ်ညီမဒီနေ့ပြပြီးတော့မှာတော့ Microsoft Word 2013ထဲမှာ Word app ဆိုတဲ့အကြောင်းလေးကိုပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဟာကိုပြောပြပြီးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်နော်ဒီကောင်လေးကိုအရင်ဆုံးမလုပ်ပြပြီးခင်မှာဒီဟာကိုဆက်လက်မှတ်ပြီးတော့ delete လေးလုပ်လိုက်ပါမယ်လုပ်ပြီးတော့ရှင်တော့insert ထဲဝင်လိုက်ပါမယ် insert ထဲမှာရှိရဲ့ဒီမှာ web app ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ရှင်တော့ဒီကောင်ကိုပုံစံတွေမျိုးရှိပါတယ်ဒီပုံစံလေးကိုမိမိတက်တဲ့ပုံစံမျိုးနဲ့ထားပေးလို့လည်းရပါတယ်ဒီမှာတက်တဲ့မျိုးအကျယ်ချုပ်လည်းလုပ်ပေးလို့ရပါတယ်ဒါကိုရွှေ့တဲ့ခါမှာဒီလိုမျိုးညားလေးပေါ်လာတဲ့ညားပုံစံလေးပြတော့မှဒီမျိုးဆွဲပေးလို့ရမှာဖြစ်ပါတယ်ဒီမျိုးဆွဲပြီးတော့ရှင်တော့ဒီညာမှာမိပုံစံလေးတစ်ခုကိုကျန်တဲ့ပုံစံလေးတစ်ခုလိုက်ပါမယ်ယူပြီးတော့ရှင်ကလစ်ချပြီးတော့ဒီညာလေးကိုစာရေးလိုက်ပါမယ်MITDC ဆိုပြီးရေးပြလိုက်မယ်ရေးပြီးတော့ရှင်တော့ဒီညာလေးကိုဆက်လက်မှတ်ပြီးတော့ color ထည့်ပါမယ်မှာ shape face ဆိုတဲ့နေရာလေးမှာ color ထည့်ပြီးလို့ရပါတယ်အဝါရောင်လေးထည့်ပေးလိုက်မယ် shape outline ဆိုတာကြောင့်ဒီအနားသားလေးက color လေးထည့်ပေးရပဲဖြစ်ပါတယ်ဒီမှာ color လေးကိုမိကျနေတဲ့မျိုးထည့်ပေးလို့ရပါတယ်မှာဒါကြတော့ဒီမှာပုံစံလေးတွေ web app ပုံစံလေးထည့်ပေးရပဲဖြစ်ပါတယ်စာလုံးပုံစံပေါ့စာလုံးပုံစံလေးထည့်ပေးရဖြစ်တယ်ဒီနေရာလေးမှာဒီမျိုးမောက်လေးနဲ့ကင်ပြီးတော့အကြီးသေးလုပ်ပေးလို့ရပါတယ်ဒီကောင်ပြန်ပြီးတော့မုံလားပုံစံတိုင်းလေးပြန်ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီနေရာမှာရှိရဲ့Ando reset object ဆိုပြီးတော့ရှိပါတယ် keyboard ပေါ်ဆိုလို့ရှိရင်တော့ control Z နဲ့လည်းဆုပ်ပေးလို့ရပါတယ် control Z နဲ့ပြန်ဆုပ်ပေးလိုက်ပါဆုပ်ပြီးတော့ရှင်ဒီနေရာမှာဒီဆိုပြီးရေးပြလိုက်မယ်ရေးပြီးတော့ရှင်ကာလာထည့်ကြည့်ပါမယ်ကာလာကိုကြတော့အနီရောင်လေးပဲထည့်ပေးလိုက်မယ်ထည့်ပြီးတော့ရှင်ဒီနေရာလေးကခုနကကြတော့ shift ညလေးကနေပြီးပြောင်းတာဖြစ်ပါတယ်ဒီညလေးကနေလည်းပြောင်းပေးလို့ရပါတယ်အရင်ဆုံးဒီဟာကိုဘာပဲလို့ဆက်လက်မှတ်ပြီးတော့မှလုပ်ပြီးလို့ရမှာဖြစ်ပါတယ်ဆက်လက်ရေးမှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်တက် face ဆိုတာကြောင့်ဒီစာလုံးထဲကကာလာလေးကိုထည့်ပေးရပဲဖြစ်ပါတယ်ဒီစာလုံးထဲမှာကာလာလေးထည့်ပေးလိုက်မယ်ဒီမျိုးကာလာလေးထည့်ပြီးတော့ရှင်တော့ tab outline ဆိုပြီးတော့လည်းပါပါတယ်ဒါကြတော့ Photoshop မှာ stroke ကိုတူလို့မို့စာလုံးလေးတွေကိုဒီမှာ stroke ပုံစံမျိုးလေးကပ်ပြီးတော့ပုတ်ပေးတော့ဖြစ်ပါတယ်ကွာဘယ်ပုံစံကိုလိုချင်တဲ့ပုံစံကာလာလေးကိုထည့်ပေးလို့ရပါတယ်နောက်ထပ်တစ်ခုအနေနဲ့ကြတော့ tab effect ဆိုပြီးတော့လည်းဒီနေရာလေးမှာ effect ပုံစံမျိုးထည့်ပေးလို့ရပါတယ်မိကျနေတဲ့ပုံစံကိုထည့်ပေးလို့ရတယ်share ကနေပြီးတော့လည်းဒီမျိုးထည့်ပေးလို့ရတယ်အရေးပုံစံကြနေတဲ့ပုံစံမျိုးတွေဒီနေရာမှာကျတော့ reflection ဒီမှာပုံစံမျိုးထည့်ပေးလို့ရတယ်ထည့်ပေးလို့ရှိရင်တော့ထည့်ပြီးတော့ရှိရင်ဒီမှာ glow ဆိုတဲ့နေရာလေးမှာလည်းကြိုက်တဲ့ပုံစံမျိုးထည့်ပေးလို့ရပါတယ်ဒီကောင်လေးကိုဒီမှာကြိုက်တဲ့ပုံစံကိုထည့်ပေးလို့ရတယ် glow ဒီလိုဒီကာလာဒီထဲကကာလာလေးမလို့ချင်ဘူးပေါ့နော်ကိုကကာလာအသစ်တစ်ခုယူချင်တယ်ဆိုလို့ရှိရင်တော့ဒီနေရာလေးမှာ more glowကာလာဆိုပြီးတော့ရှိပါတယ်ဒီနေရာလေးမှာမိကျန်တဲ့ပုံစံကိုထည့်ပေးလို့ရပါတယ်ကာလာလေးကိုထည့်လိုက်မယ်ဒီပုံစံလေးကလည်း fever ဆိုပြီးတော့လည်းပုံစံ
အရင်ဆုံးဒီကောင်ဆက်လက်မှတ်ပြီးမှထည့်လို့ရမှာဖြစ်ပါတယ်အရင်ဆုံးဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့တက် effect တွေကိုဝင်မယ်ဝင်ပြီးတော့ရှင်တော့ visual ဆိုတဲ့နေရာလေးမှာထည့်ပြီးလို့ရပါတယ်ဒီလိုမျိုးပုံစံလေးထည့်ပြီးလို့ရတော့ဒီနေရာလေးကနေပြီးတော့နည်းနည်းလေးကြည့်ပြလိုက်ပါမယ်ကြည့်ပြီးတော့ရှင်ဒီနေရာလေးမှာ shade effect ဆိုတာလေးရှိပါတယ် shade effect ကိုဝင်လိုက်မယ်ဝင်ပြီးတော့ရှင်နေရာမှာမိတက်တဲ့ပုံစံမျိုးထည့်ပြီးလို့ရပါတယ်ဒီကောင်ကိုမျိုးရွှေ့ထားပေးလိုက်မယ်ဇုံးကိုနည်းနည်းတေးပေးလိုက်ပါမယ်ချုံပေးလိုက်ပါမယ်ချုံပြီးတော့ရှင် shade effect ကိုနှိပ်မယ်နှိပ်ပြီးတော့ရှင်ဒီမှာပုံစံလေးပြောင်းသွားတာဖြစ်ပါတယ်ဒီမျိုးပုံစံလေးကြိုက်တဲ့ပုံစံလေးပြောင်းပေးလို့ရပါတယ် preset ထဲမှာလည်းပြောင်းပေးလို့ရတယ်ဒီထဲမှာလည်းအများကြီးရှိပါတယ်နော်ပုံစံလေးမိကြိုက်တဲ့ပုံစံလေးထည့်ပေးလို့ရပါတယ်ဒီကောင်ရင်ဆုံးဆက်လက်မှတ်ပြီးတော့မှထည့်လို့ရမှာဖြစ်ပါတယ်share ဆိုတဲ့နေရာလေးမှာလည်းထည့်ပေးလို့ရတယ်ဒီကောင်ကိုပြန်ပြီးတော့နောက်ပြန်ဆုပ်နေဆိုလို့ရှိရင်တော့ဒီနေရာလေးကနေပြီးတော့နောက်ပြန်ဆုပ်ပေးလို့ရတယ်လို့ keyboard ပေါ်ဆိုလို့ရှိရင်တော့ control Z နဲ့လည်းနောက်ပြန်ဆုပ်ပေးလို့ရပါတယ်ရှေ့ effect ဆိုတဲ့နေရာလေးမှာဒီလိုမျိုးကိုကဘယ်ပုံစံမျိုးကြိုက်လဲကြိုက်တဲ့ပုံစံလေးကိုထည့်ပေးလို့ရပါတယ် control Z နဲ့နောက်ပြန်ဆုပ်ပြီးတော့ရှင်ဒီကောင်လေးကိုညာလေးရွှေ့လာလိုက်မယ်ရွှေ့ပြီးတော့နောက်ထပ်ပုံစံတစ်ခုဒီမှာတွင်းကြည့်လိုက်ပါမယ်ဒီကောင်လေးကိုထည့်ကြည့်လိုက်မယ်ထည့်ကြည့်လိုက်ပြီဆိုလို့ရှိရင်ဒီမျိုးတစားပုံစံလေးဖြစ်သွားပါတယ်ဖြစ်သွားပြီဆိုလို့ရှိရင်ဒီညာလေးကနေပြီးတော့ဒီဇိုင်းကလာလေးကိုမိကြိုက်တဲ့လိုမျိုးလုပ်ပြီးလို့ရပါတယ်ဒီညာမှာတက် effect ဆိုပြီးတော့ဆိုတဲ့နေရာလေးမှာ AVC ဆိုပြီး transform ဆိုပြီးပေါ်ပါတယ်ပေါ်တဲ့နေရာလေးမှာမိကြိုက်တဲ့ဒီမှာစာလုံးကိုဆက်လက်မှတ်ထားပြီးတော့စာလုံးကိုမိကြိုက်တဲ့ပုံစံမျိုးထည့်ပြီးလို့ရပါတယ်ဒီလိုပုံစံမျိုးကြိုက်နေတဲ့လားဒီလိုပုံစံလားပုံစံအမျိုးမျိုးရှိပါတယ်နော်ကြိုက်သလိုအနေထားမျိုးထည့်ပေးလို့ရပါတယ်ဒီနေရာလေးကနေပြီးတော့လေဒီမှာ site လေးကိုကြည့်ပေးလို့ရတယ်သိပေးလို့ရတယ် control Z နဲ့နောက်ပြန်ဆုပ်လိုက်မယ်close နေရာလေးမှာဒီဘက်က3ခုနဲ့ဒီမှာရှိရဲ့ tab face ဆိုရဲဒီ shape face ဆိုရဲ3ခုလေးနဲ့ကတိတ်မကွာပါဘူးအတူတူပါပဲကောင်ကိုလူမျိုးဆွဲလာလိုက်မယ်ဆွဲလိုက်ပြီးတော့ရှင်ရှေ့ effect မှာ 3D ပုံစံမျိုးလေးဒီလိုပုံစံမျိုးလေးထည့်ပေးလို့ရပါတယ်control Z နဲ့နောက်တစ်ခါပြန်ဆုပ်ပေးလိုက်မယ်ဆုံးလေးကိုနည်းနည်းချက်ပေးလိုက်ပါမယ်ချက်ပြီးတော့ရှင်တော့ဒီကောင်လေးကိုထည့်လိုက်မယ်ထည့်ပြီးတော့ရှင် format ဆိုတဲ့နေရာလေးမှာ edit shape ဆိုပြီးရှိပါတယ် edit point ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမှာအဆက်လေးကနေပြီးတော့မိမိကြိုက်တဲ့ပုံစံမျိုးဒီမျိုးဆွဲပေးလို့ရသေးရနော်ဒီနေရာကနေပြီးတော့လေ edit shape edit point မှာကျန်တဲ့ပုံစံမျိုးကိုဆွဲပေးလို့ရပါတယ်ဒါကြတော့shape ကနေပြီးတော့ edit
edit point နဲ့ပေါ့နော် Photoshop မှာဆိုရင်ပတ်တူလိုပုံစံမျိုးနဲ့လုပ်ပေးသွားတာဖြစ်ပါတယ်ဒီကောင်လေးကိုနောက်ပြဆုပ်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီနေရာလေးကနေပြီးတော့ control Z လေးနဲ့နောက်ပြဆုပ်ပေးလိုက်ပါဒါကြတော့ Microsoft 2013မှာရှိရဲ web အကြောင်းလေးကိုပြပြပေးသွားတာဖြစ်ပါတယ်ဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီဟာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးနော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်